အပပိတ္တမြာအားလုံးမင်္ဂလာပါရှင်။ Oreo ပုတ်ပိုင်အိမ်မှာပြန်လေးကြိုဆိုလိုက်ပါရစေ။ဆရာကြီးရွှေဦးတောင်းရှိတာတာတဲ့တသက်တာမန်တန်းနဲ့အတွေးခေါ်များစာအုပ်ကိုအတန်းစာအုပ်လေးတွေအဖြစ်နဲ့အပိုင်းခွဲပြီးရောစတင်ဖတ်ပြပေးသွားတော့မှာဖြစ်ပါရစေ။အခုပထမဦးဆုံးစာပြီးရောဆရာကြီးရဲ့အမှားစာအုပ်စတင်ဖတ်ပြပေးသွားမှာဖြစ်ပါရစေရှင်။1953ခုနှစ်တွင်ကျွန်ုပ်၏ယတနာပုံဝတ္ထုကိုကျောင်းသုံးစာအုပ်အဖြစ်နဲ့ပြဌာန်းစဉ်အခါကကျောင်းသုံးစာအုပ်ပြဌာန်းရေးကော်မတီမှတ်ချက်တွင်စာရေးဆရာအကြောင်းကိုလည်းလေးလာရမည်ဟု၍အချက်တစ်ခုဖော်ပြပါရှိသည်ယတနာပုံဝိတုရေးဆရာဖြစ်သောကျွန်ုပ်အကြောင်းကိုကျောင်းသားများလေးလာရမည်ဆိုလျှင်တချို့စာရေးဆရာများကဲ့သို့ပီမိုးနေ၏ပီမိုးနေမဟာဆွေ၏မဟာဆွေအစားရှိသည့်ကိုယ်တိုင်ရှိသောအထုပ်ပတ္တိစာအုပ်များရှေးထုတ်ဖူးခြင်းမရှိသည့်အတွက်ကြောင့်ကျောင်းသူကျောင်းသားများ၌အခက်အခဲကြုံရပွဲရှိသည်ဟုသဘောရသည်နှင့်ကျွန်ုပ်သည်ဥဖေသိန်း၏ရွှေဥတော်ဟုသောအမည်ဖြင့်ကျွန်ုပ်၏အထုပ်ပတ္တိကိုအကျံဖြင့်အနေဖြင့်ရေးသားရိုက်နှိပ်ခဲ့ပူပါသည်တိုအမည်ကိုမှဲ့ရာတွင်ကျွန်ုပ်၏ရည်ရွယ်ချက်မှာဆရာပီမိုးနေနှင့်မဟာဆွေတို့မှဲ့ထားသည့်စာအုပ်အမည်များနှင့်အစဉ်ကွဲစီရန်ဖြစ်ပါသည်တို့ရာတွင်ရွှေဥတော်သည်ဥဖေသိန်းပင်ဖြစ်သည်ဟုမတိကြသူတချို့ကရွှေဥတော်အထုပ်ပတ္တိကိုဥဖေသိန်းဆိုသောလူတစ်ယောက်ကရေးထုတ်ခြင်းဖြစ်သည်ဟုမှတ်တင်ခဲ့ကြလေသည်ဥပေသိန်း၏ရွှေဥတော်စာအုပ်တွင်ယတနာပုံဝိတုသင်ရသည့်ကျောင်းသူကျောင်းသားများအတွက်တသက်ရည်ရွယ်သည့်အတိုင်းကျွန်ုပ်၏မျိုးရိုးစာတီးနှင့်မွေးဖွားသည့်ခုနှစ်သက်ကလေးအပြင်အလောက်ကိုင်အမျိုးမျိုးများလောက်ကိုသာထည့်သွင်းဖော်ပြခဲ့သည့်ဖြစ်သောကြောင့်ကျွန်ုပ်အကြောင်းကိုသိတိုသူများအပေါ်မစုံလင်ယုံသာမကရင်းသို့သောအထုပ်ပတ္တိမျိုးကိုဖတ်ရှုခြင်းအပြင်အကျိုးကျေးဇူးများလာမည်လည်းမဟုတ်ပါဤကြောင်းကိုကျွန်ုပ်နားလည်တော်လဲကျွန်ုပ်၏ရည်ရွယ်ချက်မှာကျောင်းသုံးစာအုပ်ကော်မတီမှတ်ချက်အရာကျောင်းသူကျောင်းသားများအဖို့လိုလားချက်ပြေဆုံးယုံကလေးအတွက်ဆို၍ထိုများနဲ့ပဲကျင့်တတ်ခဲ့ရပါသည်အထက်ပါဆောင်ထွက်လာပြီးသည့်နောက်လူတူးမောင်နှံတို့ကအထူးသဖြင့်မတ်အမာကဦးလေးသိန်းအထုပ်ပတ်တီပြည့်ပြည့်စုံစုံတအုပ်ရေးထုတ်စမ်းပါအောင်ဟုတိုက်တွန်းကြသည်တို့ကကျွန်ုပ်ကမိမိဤအထုပ်ပတ်တီကိုရေးသားခြင်းဟုသည်မှာတိုင်းပြည်တွင်တနည်းနည်းနှင့်ကြီးကျယ်ပြီးလူတလုံးသူတလုံးဖြစ်လာကြသူများသာရေးလေးရှိကြမိမိမှာဘာတလုံးမှဖြစ်မလာသည်သဖြင့်မိမိအကြောင်းသူများတွေရေးထိုက်သည်ထင်ကြရင်ထင်ကြပါစေမိမိကိုယ်တိုင်ကရေးပါကကိုဟာကိုအထင်ကြီးသူတရားဟု၍တခြားသူများကဲ့ရဲ့ဆွဆွဲစရာဖြစ်နေမည်ဖြစ်ကြောင်းပြန်ပြောပါသည်ထို့အခါမတ်အမာကကိုအကြောင်းကိုရေးခြင်းဟုသည်မှာလူတလုံးသူတလုံးဖြစ်လာမှရေးထိုက်သည်မဟုတ်ကြောင်းအကယ်၍အင်ယာမလူကြီးတရားဖြစ်လာစေကမူငါလိုလူရှိသေးလားဆိုသည့်သဘောမျိုးနဲ့ဟိတ်ထုတ်ရေးသားခြင်းမျိုးဖြစ်ခဲ့လျင်စာဖတ်သူအဖို့အကျိုးများတဲ့တလောက်မများပဲဖြစ်နိုင်ကြကြီးကျယ်လာသောပုဂ္ဂိုလ်တဦးပင်မဟုတ်စေကမူစာရေးတတ်သောစာရေးဆရာတယောက်ဖြစ်ပါကဖတ်ခြင်းစပွဲဖြစ်နိုင်သည့်အပြင်စာဖတ်သူများအဖို့၌သင်ခန်းစာယူနိုင်လောက်သည့်စာအုပ်မျိုးဖြစ်လာနိုင်ကြောင်းနှင့်အကြောင်းပြပြောဆိုလေသည်ကျွန်ုပ်သည်မတ်အမာ၏အကြောင်းပြချက်နှင့်ပတ်သက်၍အချိန်ကြာရှည်စွာစဉ်းစားခဲ့ပါသည်သူ၏အကြောင်းပြချက်များသည့်ခိုင်လုံသည်ဟုကျွန်ုပ်ကဆုံးဖြတ်လိုက်သည့်ပြင်ကျုပ်ကိုယ်တိုင်ကထပ်မံတွေးရှိရသောအကြောင်းများကိုလည်းတင်ပြလိုပါသေးသည်ကျွန်ုပ်မှာအနောက်တိုင်းဝတ္ထုများအနက် classic စံနမူနာတင်လောက်သည်ဟုပညာရှင်များထင်မှန်းလောက်သည့်ဝတ္ထုအများအများကိုဖတ်ရှုခဲ့ဘူးရာတွင်၎င်းတို့ဟာအဖေကြောင့်ထိုကဲ့သို့ရွေးချယ်သတ်မှတ်ကြပါသည်ဟုကျွန်ုပ်ကစူးစမ်းရှာဖွေကြည့်ပါသည်ကျွန်ုပ်တွေ့ရှိရသောအကြောင်းတရားမှာသူစားအုံများသည့်လူတဘာဝကိုမှန်ကန်စွာနှင့်သစ္စာရှိစွာပေါ်လွင်ထင်ရှားစေရန်အဖြစ်ပြက်များကိုစိတ်ကူးဖြင့်စီစဉ်ဖန်တီးပြီးဇက်ကွက်ဇလန်းများဖြင့်ဝိတ္ထုဖြစ်အောင်ရေးသားတင်ပြခြင်းသည်အကြောင်းကြီးတရားဖြစ်သည်ဟုတွေ့ရှိရပါသည်ကျွန်ုပ်၏အထုပ်ပတ္တိကိုရိုးသားစွာတင်ပြသည်ဆိုလျှင်အဖြစ်အပျက်အဆင့်အမှန်ကိုတင်ပြခြင်းဖြစ်သည့်အတွက်ကြောင့်ဝိတ္ထုများကဲ့သို့တဘာဝကြမကြစဉ်းစားစရာမလိုရေးသားသူကို၌ကရိုးသားဖို့သာလိုသည်ဟုစဉ်းစားမိပါသည်ဤရင်အဟုတ်တကယ်ရိုးသားနိုင်မှမည်လောမိမိခုံတရေကိုထိခိုက်မည်ဆိုသည်နှင့်တစိမ့်ကိုတအိတ်လှုပ်ခြင်းအမဲကိုအဖြူလှုပ်ခြင်းအကောင်းကိုချဲ့တွင်ခြင်းအဆိုးကိုမြုပ်ထားခြင်းအစားရှိသည့်မရိုးသားသောကလောင်သမားများ၏အပြုအမူမျိုးကိုရှောင်ကျဉ်နိုင်မှမည်လောဟုမိမိကိုယ်ကိုစစ်ဆေးကြည့်ရာကျွန်ုပ်သည်စာအုပ်ကောင်းတစ်အုပ်ပေါ်ထွက်ရေးအတွက်ပုဂ္ဂိုလ်အနေဖြင့်မိမိအဖို့အထင်ကြီးခံလိုကျင်းတီးဟူသောမာနဗန်ဒတီကိုစွန့်လွတ်ပါတော့မည်ဟုဆုံးဖြတ်ချက်ချလိုက်ပါသည်လူတဘာဝကိုထင်ရှားအောင်တင်ပြခြင်းဆိုရာ၌လူသားအလုံးနှင့်သက်ဆိုင်သောတဘာဝအပြင်ပုဂ္ဂိုလ်အတိတ်နှင့်သက်ဆိုင်သောတဘာဝ individual nature ဟူ၍ရှိပါသေးသည်
Mimi, a tobe deo, she da popia mi pieto, geno opoma, luda alone in tassito, the pawane, silo, donlo, mapiasive, geno nai a two delay, the teacher jati, she dot the pawa gota, popia, and dawin, she di pia. La gout dawin di, ding e, luegudo, dawin, de kuma hotole, geno yi, mashemata, the porta nize, shudaje, piausinje. သစ္စာတရားကိုမျက်နှာချင်းအားလုံးဖြင့်အဆိုးဝါးတာဝန်ကိုကြည့်ပြောင်းထန်ဆောင်နိုင်ကောင်းပါ၏ဟုမျှော်လင့်မိပါသည်။ကျွန်ုပ်၏အရေးအခြေအနေပတ်သက်၍မှမမြင်မမြင်မပြောတတ်လူအသီးသီး၏တန်တန်၌ကကတတတတိရှိတတ်သည့်အလွန်တိမ်မွေးလာသောတဘာဝကလေးတစ်ချို့ကိုဖော်ထုတ်တင်ပြတတ်သည့်ပါရမီခံပါရှိသည့်ဟုမျှော်လင့်မိပါသည်။ဤသည်မှာကျွန်ုပ်၏အားကိုးခြင်းတစ်ခုသာဖြစ်ပါသည်။ ကျွန်ုပ်ဒီပရိသတ်တွေတက်ခံအပြင်လူယုံမတရားမဟုတ်သူတော်ကောင်းတယောက်လည်းမဟုတ်အလေလက်အတန်းစားတယောက်ဖြစ်သည်ဟုယုံကြည်ပေရာပဝင်းကျင်အခြေအနေပြုပြင်မှုအတွက်ကြောင့်ကောင်းသောအချင်းရာများနှင့်မကောင်းသောအချင်းရာများသည်ဘယ်ပုံဘယ်နည်းဝင်လာကြပုံမိဝများထံမှာဆက်ခံရပုံဘဝအစဉ်အဆက်မှာပါလာပုံရသည်အကြောင်းရာများရှိပုံ၎င်းတို့အားလုံးပေါင်းဆက်ပြီးကမှယခုလက်ရှိရွှေဦးတောင်းဆိုသည့်အဖိုးကြီးတယောက်ဖြစ်လာရပုံအကြောင်းကိုခရီးစီတွင်ကြဖော်ပြလိုသည့်ရည်ရွယ်ချက်လည်းရှိပါသည်။ကျွန်ုပ်၏တသက်တာမှတ်တမ်းကိုစီစီဆက်ဆက်ဖတ်ရှုသူများအနေနဲ့လက်ရှိရွှေဦးတောင်းကိုတည်ကြသူဖြစ်ပါကအော်အော်ဒီလူကြီးဟာဒါကြောင့်ကွာစာကြီးဖြစ်နေတာပဲကိုဟူ၍ ဆိုင်ရေးဆရာတယောက်အနေဖြင့်လက်စွမ်းထလာပြီးဟူ၍ခုံယူလိမ့်မည်ထင်ပါသည်။ကျွန်ုပ်၏မှတ်တမ်းမှာအပြည့်အနာစာနှင့်ကျွင်းချက်များဝန်ခံဖော်ပြသည့် Confessions、ဖြောင့်ကျက်များသက်သက်လည်းမဟုတ်မိမိကိုယ်ကိုအထင်ကြီးစေလို့၍အကောင်းတွေကြီးရွေ့ရွေ့ချဲ့ထွင်တင်ပြခြင်းမျိုးလည်းမဟုတ်ကျွန်ုပ်တသက်တာ၌စိတ်ကိုထိခိုက်ခြင်းကြောင့် အမတ်တင်လျက်ရှိသည့်အဖြစ်အပျက်အကြောင်းရာများကိုကျွန်ုပ်တတိယတလောင်ရေးသားဖော်ပြခြင်းဖြစ်ပါသည်။ကျွန်ုပ်၏မကောင်းခြင်း၊ညံ့ခြင်းခြင်း၊စိတ်တက်ပျော့ခြင်းအကြောင်းများကိုလည်းမကွယ်မဝှက်မဖုံးမပီးဖော်ပြခြင်းမျိုးကိုတတိပြုမိကြခြင်းအပြင်ခွင့်လွှတ်နိုင်ကြလိမ့်မည်ဟုမျှော်လင့်ပါသည်။ကျွန်ုပ်၏ပြောညံ့မှုများနှင့်ချုပ်ရင်းချက်များမှာမှတ်တမ်းတစ်လျှောက်လုံးတွင်အပံတလဲလဲတွေ့ရှိရမည်
ုတ်ဒီကပါကြောင့်အထုပ်ပတ်ဒီရေးစရာကြီးဘော့စ်ဝဲအကြောင်းကိုတတိယမိပါသည်ဘော့စ်ဝဲသည်ကဘာကျော်စာရေးဆရာကြီးတဦးဖြစ်သောဒေါက်တာဂျွန်ဆင်၏အထုပ်ပတ်တီကိုရေးသားခဲ့ရာသူ၏အထုပ်ပတ်တီစာအုပ် Biography သည်ကဘာပေါ်တွင်အကောင်းဆုံးအထုပ်ပတ်တီတအုပ်ဖြစ်ုံသာမကဒုတိယလိုက်သောအထုပ်ပတ်တီစာအုပ်သည်ဘော့စ်ဝဲ၏စာအုပ်နောက်မှမိုင်မောင်းများစွာပြည့်ကြံရစ်သည်ဟုစာရေးဆရာကြီး Lord McGaw ကလည်းချီးကျူးရေးသားပူလီသည်ဘော့စ်ဝဲ၏စာအုပ်တွင်ဒေါက်တာဂျွန်ဆန်နှင့်သူတွေ့တိုင်းအပြန်အလှန်စကားနိုင်လူ၍ပြောကြသည်များတွင်ဒေါက်တာဂျွန်ဆန်ကကြီးနိုင်ပြီးဘော့စ်ဝဲကပြက်ပြက်တက်တက်ခွေးကြဝက်ကြရှုံးခဲ့ရပုံများကိုအရှက်မငယ်ပဲရေရေတင်တင်ကွက်ကွက်ကွင်းကွင်းပြည့်ပြည့်စုံစုံအသေးစိတ်ရေးသားဖော်ပြထားလေသည်၎င်းစာအုပ်တွင်ဒေါက်တာဂျွန်ဆန်တော်သလောက်ဘော့စ်ဝဲညံ့ရာရောက်လေသည်ဒေါက်တာဂျွန်ဆန်၏တော်ခြင်းသည်ဘော့စ်ဝဲ၏ညံ့ခြင်းကြောင့်လာကွယ်နေညာတွင်မြင်ရသောတောက်ကြကြဲကဲ့သို့အစွမ်းကုန်တောက်ပြောင်ပြီးအကောင်းဆုံးစာအုပ်ကြီးတအုပ်ဖြစ်လာလေသည်တကပါလုံးသည်ဘော့စ်ဝဲ၏စာအုပ်ကြီးကိုချီးကျူး၍မဆုံးဖြစ်နေစဉ်ဘော့စ်ဝဲကွယ်လွန်သောအခါ၌သူ၏သားကမိတို့ပြောသည်ထင်ကြသည်။ဘာကင်၏စာအုပ်ကြော်စောမှုကြောင့်သားဖြစ်သူအားဂုဏ်ယူသည်ထင်ကြသလိုသူသားကမိမိတက်နိုင်ခဲ့လျင်ဘာကင်ရေးသားသည့်အထုပ်ပတ်တိစာအုပ်များကိုကဘာပေါ်တွင်ရှိရှိသမျှအားလုံးကဝယ်ပြီးမိရှို့ဖြစ်ခြင်းသည်ဟုပြောဖို့သည်ဟုဆိုသည်အကြောင်းမူကားထူစာအုပ်ကြီးတွင်သူဘာခင်သည်စာရေးကောင်းတော်လဲပုံကိုအနေဖြင့်လူညမ်းတယောက်ဖြစ်သောကြောင့်ဟုဆိုလေသည်ကျွန်ုပ်၏မှတ်တမ်းမှာလဲကျွန်ုပ်၏အဆက်နွယ်နောင်လာနောင်သားများကဘော်ဆွေး၏သားနီတူမိရှို့ဖြစ်ခြင်းကြမည်လို့ဟုစဉ်းစားမိဘူးပါသည်၎
နောက်ဆုံးနိုင်မှုမိရှိုးတော်မှသာရှိုးစေလူတဘာဝကိုရှိုးသားစွာတင်ပြခြင်းအပြင်စွန့်စားလိုက်ပါအောင်မည်ဟုဆုံးဖြတ်ချက်ချလိုက်ပါတော့သည်ကျွန်ုပ်၏မတန်မှာအထုပ်ပတ်တီသက်သက်မဟုတ်အတွေးခေါ်များလည်းထည့်သွင်းဖော်ပြထားရှိပေကျွန်ုပ်၏အတွေးခေါ်များမှာနိဗ္ဗာန်ဆိုသည်မှာဘယ်သို့နည်းအချောက်တိုင်ပလာသက်သက်ရောယံမှန်းဆသည့်အတွေးခေါ်အမျိုးအစားမဟုတ်ကိုယ်တိုင်ကြုံတွေ့သည့်အဖြစ်အပျက်အချောင်းအရာများပေါ်တွင်အခြေတည်ကလွတ်လပ်စွာတွေးခေါ်တင်ပြထားခြင်းမျိုးဖြစ်ပါသောကြောင့်ကျွန်ုပ်ယူဆသည့်အတိုင်းတစ်ချက်လွတ်လပ်ခံနိုင်လက်မခံနိုင်အပထား၍ဟုတ်လောက်သင်မဟုတ်လောက်သင်ကိုစဉ်းစားဆင်ခြင်စွာအချောင်းအရာများမြောက်များစွာပါရှိသည်ဟုမျှော်လင့်ပါသည်လွန်ခဲ့ပြီးသောခေတ်များကမူမိယိုးဖလာအယူအဆနှင့်ကွဲလွဲခဲ့လျင်ပရိသတ်တို့တင်ပြရန်ပင်ခဲရင်ခဲ့သည့်ဖြစ်ရာဤခေတ်တွင်မူကားကိုပိုင်ဉဏ်ဖြင့်နှိုင်းချိန်ဆုံးဖြတ်ရဲသည့်စာဖတ်ပရိသတ်တို့တက်များပြလာသည်ဟုယုံကြည်သည့်အလျောက်စွန့်စားတင်ပြလိုက်သောအတွေးခေါ်များလည်းပါရှိပါသည်တသက်တာမှတ်တမ်းကိုရေးသားရ၌ကျွန်ုပ်၏အရေးကြီးဆုံးဖြစ်သောရည်ရွယ်ချက်မှာငယ်ရွယ်နုနယ်စဉ်အခါကပြောပြောနေခြင်းတက်၍လူစုံတယောက်ဖြစ်ခြင်းသည်လူလျှော်တယောက်သည်ပင်အချိန်တန်သောအခါ၌တတိတရားရာ၍ဂေါရမဗုဒ္ဓဟောပြတော်မူအပ်သောကျင့်စဉ်များအရာမိမိစိတ်ကိုစောင့်ကြည့်ကထိမ့်သိမ့်ပေးသည့်အလေးချင်းမိုင်းကချော်ပြုလုပ်ပါကကျန်တက်စရာများဥကောင်းကုန်ရသည့်လောကုတ္တရာရေးဆိုင်ရာကျန်တက်ဆောင်တစ်ဖွဲ့ပြုစုနိုင်ခဲ့ခြင်းအပြင်မြမပြည်ဗုဒ္ဓဘာသာလောက၌အမတ်ထင်ရဲ့အောင်စွမ်းဆောင်နိုင်ပေသည်တကားဟုအားကြရစ်စီပုံမျှော်လင့်ယုံကြည်ချက်ပင်ဖြစ်ပါသည်။၂၁ရက်၁၀လ1962ခုနှစ်ရွှေဦးတောင်။ဆရာကြီးရွှေဦးတောင်၏တသက်တာမှတ်တမ်းနှင့်အတွေ့အခေါ်များပထမကန္တာ။လူတယောက်သည်စုံတော်မင်းကြီးတန်အလုံးလျှောက်ထားသည့်အခါမင်းကြီးသည်တို့လူ၏ဥပတိယုတ်ကိုသဘောကျသည်နှင့်၎င်း၏အရေးချင်းကိုစံသက်၍တင့်တော်သောယာတုခံထားလိုသောအကြံဖြစ်သည်တို့ဖြစ်၍မင်းကြီးသည်မိမိတိလိုသောပုဂ္ဂိုလ်တူ၏အမည်နေရန်နှင့်အလောက်ကိုင်းတို့ကိုပြောပြပြီးလျင်ထိုပုဂ္ဂိုလ်အားမျက်စိအောက်မှအပြောင်းမခံဘဲနေရောညပါအရေးသက်ပွဲတွေ့ကန်းလိုက်ပါလျင်၎င်းပြောသည်များလုံးသည်များအလုံးစုံကိုမိမိထံသို့အစီရင်ခံစားတင်ပို့ရမည်အကြောင်းပြောပြလေသည်အလုံးလျှောက်ထားသောလူသည်မင်းကြီးတည်လိုသောပုဂ္ဂိုလ်နှင့်မိတ်ဆွေလည်းမဟုတ်ရန်သူလည်းမဟုတ်လေတကားထိုပုဂ္ဂိုလ်ပြောသည်များလုပ်သည်များတို့ကိုမိမိမြင်ရသည့်အတိုင်းကြားရသည့်အတိုင်းတိကျမှန်ကန်စွာရေးသားအစီရင်ခံရပါလိမ့်မည်မကောင်းသောအချင်းအရာများကိုဖုံးပြခြင်းလည်းမရှိကောင်းသောအချင်းအရာများကိုချဲ့ထွင်ခြင်းလည်းမပြုချီးမြှောက်ခြင်းလည်းမပြုကြောက်တွန်းခြင်းလည်းမရှိမိမိ၏အမြင့်အကြားအတိုင်းရိုးသားစွာအစီရင်ခံရပါလိမ့်မည်ထိုနည်းတူစွာကျွန်ုပ်မှလည်းမိမိအကြောင်းကိုရေးသားရာတွင်အထက်ပါဆုံးထောင်းလောင်းကဲ့သို့သဘောထား၍အသားလည်းမယူရှက်လည်းမရှက်ဟုတ်မှန်သမျှကိုအရင်တိုင်းရေးသားဖော်ပြရန်ကြံ့ရွယ်ပါသည်ဆုံးထောင်းလောင်းသည့်ထိုပုဂ္ဂိုလ်၏စိတ်အကြံများကိုတီးနိုင်ခွင့်ရှိမည်မဟုတ်ပေရာကျွန်ုပ်မှမူမိမိအကြံအစီနှင့်စိတ်ကူးများကိုပါသိရသည်ဖြစ်၍ဆုံးထောင်း၏အစီရင်ခံစားချက်ပြည့်စုံနိုင်ခွင့်ရှိပါသည်ဤသူမဆိုနိုင်နိုင်ချွတ်ချွတ်စစ်ဆေးလိုက်သည့်အခါအကောင်းကြီးလည်းမဖြစ်နိုင်အဆိုးကြီးလည်းမဖြစ်နိုင်အကောင်းနဲ့အဆိုးအနေနဲ့အများရောပြွန့်တွေရှိခြင်းကိုသာတွေ့ရပါလိမ့်မည်မိမိကိုယ်၌လည်းဤနည်းအတူအကောင်းနဲ့အဆိုးရောနှော၍ရှိရမည်သာဖြစ်ရာကောင်းသောအချက်လက်များကိုဖော်ပြသည့်အလှည့်တွင်ဂုဏ်ယူသည်သို့မဟုတ်ကြွားဝသည်ဟု၍သူတစ်ပါးဆွဆွဲမိကိုလည်းမကြောက်မကောင်းသောအချက်လက်များကိုဖော်ပြသည့်အလှည့်တွင်တေလျှော်တဲ့လူပဲဟူ၍သူတပားကဲ့ရဲ့မည်ကိုလည်းမရှက်ကောင်းရင်ကောင်းသလားမကောင်းရင်မကောင်းသလားယူသားစွာတင်ပြလိမ့်မည်ဖြစ်ပါသည်ဤမတန်းကိုရေးသားရာ၌ကျွန်ုပ်၏ရည်ရွယ်ချက်မှာကောင်းသောအချင်းအရာများအတွေ့သူတပားတို့၏အထင်ကြီးခြင်းကိုခံလို့သောကြောင့်လည်းမဟုတ်မကောင်းသောအချင်းအရာများကိုဖော်ထုတ်ဝန်ခံလို့သောကြောင့်လည်းမဟုတ်ကောင်းသောအချင်းအရာများသည်ကျွန်ုပ်အတွင်းသို့အပေအကြောင်းကြောင့်ရောက်လာသည်မကောင်းသောအချင်းအရာများသည်လည်းကျွန်ုပ်၏တန်တန်တို့ဘဲပုံပဲနီးရောက်လာသည်ဆိုခြင်းကိုလူတဘာဝလေးလာခြင်းအနေဖြင့်ထင်ရှားအောင်ဖော်ပြလိုခြင်းကြောင့်များသာဖြစ်သည်ကျွန်ုပ်၏လက်တွေ့အရာဆိုပါမူလူတဘာဝသည်ဘဝတန်တရာအဆက်ဆက်မှပါခဲ့သည့်ညင်ကလေးများဝါသနာအထုံကလေးများမှတစ်ဖက်ပဝင်းကျင်ကပြူကျင်းများကိုခံရချက်များက
တဖက်ရောနှော၍ပေါင်းဆက်လျက်ရှိရာကျွန်ုပ်အဖို့ရာ၌လည်းမြည်တီကအတိတ်ဖန်တီးချက်ဖြစ်သည်မြည်တီကပြည်စုံပံဘဝ၏ပြုပြင်ခြင်းဖြစ်သည်ဆိုခြင်းကိုညံ့မိသလောက်ပိုင်းခြားဝေဖန်၍တင်ပြလိုခြင်းဖြစ်ပါသည်လူရင်းအချုပ်၌ကျွန်ုပ်အကြောင်းကိုကျွန်ုပ်ရေးသားဖော်ပြခြင်းဖြစ်စေကမူအမျိုးသမီးစာရေးဆရာတူကဝေဖန်ပူးသည့်အတိုင်းငါတီးဟုသောစိတ်ထားမပါဘဲအပြင်လူတယောက်အနေဖြင့်ရေးသားဖို့ကြိုးစားမိဖြစ်ပါသည်ကျွန်ုပ်၏စာ၌ငါတပေါ်ပလွားလိုသောတပေါ်ညီများလောက်ကင်းမကင်းကိုမူစာဖတ်သူတို့ဆုံးဖြတ်ကြရန်ဖြစ်ပါသည်ကျွန်ုပ်၏ဖြစ်ပျက်များမှာအထုပ်ပတ်တီရိုးရိုးအနေဖြင့်ရေးသားဖော်ပြမည်ဆိုပါကကရှင်ရှင်ရေးတတ်သူမဟုတ်ခဲ့ရင်ရေးတတ်သူလည်းရှားသည်၆ကပ်ပြီးညီငွေဝယ်ကောင်းသောအကြောင်းအရာများပါရှိတတ်သည်ဖြစ်သောကြောင့်အဖြစ်အပျက်သက်သက်များသားမကအတွေးခေါ်များလည်းသက်ဆိုင်ရာနေရာများတွင်ထည့်သွင်းပေါ်ပြရမည်ဖြစ်ပါသည်ကျွန်ုပ်၏အတွေးခေါ်များမှာမှန်ကန်ခြင်းမမှန်ကန်ခြင်းကိုအပထား၍အစဉ်အလာပညာရှိများ၏အယူအဆများနှင့်ကွဲလွဲမှုများရှိလိမ့်မည်ဖြစ်ရာမိဒီကတဘာဝကြမကြကိုစာဖတ်သူတို့စဉ်းစားစရာရရှိခြင်းအပြင်စိတ်ဝင်စားဖွယ်ရာဖြစ်လိမ့်မည်ဟုညွှန်လဲပါသည်။ရှေးဥစွာမှတ်မိသောအရာအခြားတနေရာ၌ကျွန်ုပ်သည်လူဖြစ်လာသည်မှအစာ၍ရှေးဥစွာမှတ်မိသောအချင်းအရာများမှမိစိတ်ကွဲ၍တသက်ပလုံးထင်ရှားသောအမှတ်အသားတစ်ခုဖြစ်ရလောက်အောင်အမာရွတ်ထင်ခြင်းအကြောင်းကိုရေးသားခဲ့ပူရာထို့နောက်တွင်ထပ်မံ၍စီစီတွေးပြန်သောအခါ၌၎င်းတို့အလင်းကျသောအဖြစ်အပျက်တစ်ခုသတိရမိပါသည်ကျွန်ုပ်မှာတာဥဖြစ်၍ဒုတိယမွေးဖွားသည့်ကျွန်ုပ်၏နှမသည်ကျွန်ုပ်ထက်၃နှစ်ခန့်ငယ်ရာအနောက်တိုင်းပြည်များ၌ခုနှစ်လ၁၀လမြသာမိခင်၏နှုတ်ကိုတိုက်ကြွေးကြသည်ဟုဆိုတော်လဲကျွန်ုပ်မှာနှစ်နှစ်ကျော်ကျော်များလူဆိုးခွင့်ရခဲ့ပါလျက်နှင့်ပင်မိဘများသည်ကျုပ်အားနိုးမြတ်သားကလေးဟုဆိုကအထူးကူးဆိုက်၍အကောင်းဆုံးဆိုသောစားစရာများကိုကျွေးမွေးကြသည်ထိုစဉ်ကနှုတ်ဘူးတိုက်သောအလေးထားရှိကြသေးဟန်မတူပေပဇွန်တုတ်ကျော်ဝတ်သားကင်းကြက်ပောင်ကျော်စသောစားစရာများသည်ကျွန်ုပ်အတွက်ဖြစ်၍မိဘများမူကားကြက်ရိုးနှင့်ဝက်စီဝက်ခေါက်လောက်သာစားကြသည်ဖခင်နှမများမိခင်ညီမများသည်ကျွန်ုပ်တို့နေအိမ်သို့တယောက်တလဲလာရောက်၍ကျွန်ုပ်အားထိရန်အတွက်အတူတကွနေထိုင်ကြရာအိမ်တွင်ကျွန်ုပ်၏အရေးတယောက်ယောက်ဖြစ်စေအတော်တယောက်ယောက်ဖြစ်စေဘယ်အခါမှပြတ်တော်သည်မရှိသေးတခါတရံနှစ်ယောက်ပြူသုံးယောက်ပြူပင်ရှိတတ်ကြသည်၎င်းတို့သည်ကျွန်ုပ်အားအထက်ပါစားစရာကောင်းများကိုဝါး၍ခွင့်ကြသည်နှမကလေးမွေးပြီး၍ကျွန်ုပ်သုံးနှစ်သားအရွယ်ကျော်ကျော်ရှိသည်တွင်ကျွန်ုပ်သည်စားစရာများဝါးခွင့်သောအရေးများအတော်များကိုသဘောမကျတော့ပဲမိခင်ခွန်ရမည်ဟုတစားစားပူဇာခြင်းကိုမှတ်မိသည်ကျွန်ုပ်ကြည်ပြင်းလာသောအခါတနေ့တနိုင်မိခင်ကစကားဆက်မိသည်နှင့်မောင်ဖေသိန်းတို့များအစားတော်သွားမစမ်းလီနှင့်ဝါခွန်ရဲ့အရွယ်ကလေးဟာသူ့အကြီးတွေအတော်ကြီးခွန်တော်မကြိုက်ဘူးငါကိုယ်တိုင်ဝါခွန်ရတယ်ဟုတ်လဲဟုတ်မှာပေါ့ကောင်မလေးတွေကတော့ဝါပြီးအချို့ရီတချို့ကိုမျိုးချကြမှာကိုအစားအတော်များတော့ငယ်ကလေးကတလောက်နားလေတဲ့အကောင်ပဲဟုပြောဖူးရှာသည်ကျွန်ုပ်သည်အချိုးရည်မျိုးချခြင်းအတွက်ကြောင့်အရသာညံသွားသည်ဟု၍ငယ်စဉ်ကမသိတော်လဲမိခင်ဝါခွန်ကျွေးခြင်းနှင့်အရေးများခွန်ကျွေးခြင်းတို့မှာခြားနာခြင်းကိုငယ်ငယ်ကတည်းကသိကြောင်းမှတ်မိသည်ကျွန်ုပ်မှတ်မိသည်ကရှာသည့်အရသာသိခြင်းနှင့်စကားပြောခြင်းတည်းဟုသောအလုံးနှမျိုးလှုပ်တဲ့ရာတွင်ကျွန်ုပ်၏ရှာကပထမအလုံး၌ကျွမ်းကျင်လွန်၍ဒုတိယအလုံး၌ရောနေဟန်တူသည်အချိုးအချင်းအငန်းအဆက်အစိမ့်အခါမှစား၍ကောင်းမကောင်းအရာသာမျိုးမျိုးတို့ကိုကျွန်ုပ်သည်သူတစ်ပါးတို့ထက်အသေးစိတ်သိတတ်သည်အနောက်တိုင်းပြည်များ၌ဝိုင်အရက်ကုမ္ပဏီကြီးများသည်ရှာအစွမ်းထက်သောလူများကိုအယံမြည်သမားဝိုင်တီစတာအဖြစ်နဲ့လာကထောင်တောင်းပေး၍ငှားထားကြသည်ဆိုရာကျွန်ုပ်၏ရှာအစွမ်းမှာထိုကဲ့သို့တစ်ဖက်တစ်လမ်းတွင်အသုံးမချနိုင်ပေစကားမပြောတတ်ခြင်းသာလျှင်အဖက်တင်လျက်ရှိသောကြောင့်တနည်းအားဖြင့်သူဖြစ်ရှုံးသည်ဆိုရမည်လောမပြောတတ်ပေပဝင်းကျင်၏ပြုပြင်မှုမခံရသေးမီအသက်၄-၅နှစ်အရွယ်၌ကျွန်ုပ်၏ပင်ကိုယ်စိတ်နေသဘောထားကိုမိဘများပြောဖူးသမျှနှင့်ကျွန်ုပ်ပြန်လည်သုံးသပ်ခြင်းဖြင့်မမိသမျှများသည်ကျွန်ုပ်သည်မိဘများကိုချစ်လဲချစ်၍ကြောက်လဲကြောက်တတ်သည်ဖခင်ကိုယ်မူအချစ်တဲ့အကြောက်ကပို၍မိခင်အားအချစ်နှင့်အကြောက်အညီမျှလောက်ရှိလိမ့်မည်တယောက်တီးသောရှိသောနှမကလေးကိုလည်းတခြားသောမောင်နှမများချစ်ကြခြင်းထက်ပို၍အလွန်ကျဉ်းနာသည်ကျနာပုံကိုတဏှာ၌ဖော်ပြပါဦးမည်အလွန်စော့ကျင်တတ်၍ကစားပေါ်တငယ်ချင်းကိုအလွန်တရားခင်မင်တတ်သည်အရွယ်နှင့်မလိုက်အောင်လေချင်းပတ်ကျင်တတ်၍ချစ်တော်တငယ်ချင်းနောက်သို့တကောက်ကောက်လိုက်နေတတ်သည်ထိုစဉ်ကစိတ်မတူတတ်သေးသော
တဘောကောင်းသည်ဟုမိခင်ကပြောဘူးသည်ကိုလုံးကိုပေါင်းမှာမိခင်၏စကားအတိုင်းခက်ဖိုင်ဖိုင်နဲ့အီးအီးဆက်ဆက်ရှိသည်ကြည်ပြင်းလာသောအခါ၌မူကားပိမ့်ပိမ့်ရှိရှိဖြစ်လာခြင်းကိုတွေ့ရ၍စေပြင်းလက်ကိုခုံမော်တင်ပြီးစေလိတ်တဲကလှိမ့်လိုက်ခြင်းကဲ့သို့ကိုလုံးလျော့ပြီးအရက်ရှိထွက်လာခြင်းဘီလောဟုစဉ်းစားမိလေသည်အနိုင်ကျင့်ခံရခြင်းကျွန်ုပ်ဤကံစိုးခြင်းတစ်ခုမှာကလေးဘဝမှာစာ၍ကြောင်းထွက်သည့်တိုင်အောင်ကိုထက်ကြီးသောတငယ်ချင်းများနှင့်ကြီးပေါင်းသင်းရ၍အနိုင်ကျင့်ခြင်းခံရဆုံးတယောက်ဖြစ်သည်ထို့ချင်းရသည်ကျွန်ုပ်ဤစိတ်နေသဘောထားကိုတသက်လုံးတွင်ပြောင်းလဲသွားစေသည်ဟုယူဆသည်ပရမအူဆုံးကျွန်ုပ်ဟာအနိုင်ကျင့်သောအိမ်နီးချင်းကစားပေါ်မှာကြောင်းမနေမီ၄-၅နှစ်သာအရွယ်၌ဖြစ်သည်ထို့တငယ်သည်ကျွန်ုပ်ထက်၃နှစ်ခန့်အသက်ကြီး၍ကျွန်ုပ်ကသူ့အားချစ်လိုက်ပုံမှာမိဘများနှင့်ခွဲ၍သူနှင့်အတူအိတ်ခွင့်ရလျင်အိတ်နိုင်သည်ကျွန်ဤကကျွန်ုပ်၏အပြေးဟုဆိုရမည်ထင်ပါသည်မနက်လင်းလျင်ထို့တငယ်အိမ်သို့ကူးသွား၍စားယုံအိတ်ယုံများလောက်သာအိမ်သို့ပြန်လာတတ်သည်တနေ့ပတ်လုံးသူ့နောက်မှတကောက်ကောက်လိုက်နေတော်သည်သူဆိုရင်ထိုတငယ်ကလည်းကျွန်ုပ်အားကျွန်ုပ်ချစ်သလိုချစ်ခင်တွေ့တာချင်းရှိပါသလိုမဟုတ်ချေကျွန်ုပ်နိုင်စားစရာတစ်ခုခုရှိရင်တယောက်တည်းမစားနိုင်မဲသူစီတို့ယူပြေး၍ကြည်ပြူစွာဝေစားသည်အိမ်၌ရှိသေးလျင်လည်းသူကယူချေအောင်ဟုယူခိုင်းလျင်ခိုးကြွေးရသည်သည်သူနိုင်စားစရာရှိသောအခါ၌မူကားကျွန်ုပ်အားတဖဲတရွေးများမပေးဘဲရှိကမောခနှင့်ချောင်းတောင်ကြည့်၍စားတတ်သည်ဤများလောက်သာဆိုပါမူကားကျွန်ုပ်၏စိတ်၌ထိခိုက်ခြင်းမရှိပါအမှတ်လည်းမထားပါကျွန်ုပ်စားကြရာတိုင်းဝမ်းမြောက်ဝမ်းသာရှုပြေး၍ခွဲဝေစားတော့သည်သာဖြစ်ပါသည်ထို့ရာတွင်ဝမ်းနှဲပွေအကောင်းဆုံးအပြုအမူမှာထိုတငယ်သည်ကျွန်ုပ်နှင့်ရှိကမောကပျော်ရွှင်စွာကစားနေရခြင်းထက်ကျွန်ုပ်ငိုယိုနေသည်ကိုမြင်ရလျင်ပို၍သဘောကျရန်ရှိသည်သူကမျက်စိကျင်သည်ဟုဆိုလျှင်ကျွန်ုပ်မှာမနိုင်တနိုင်နှင့်ကြောပို့ရသည်ပထမ၌နှစ်ယောက်လုံးပျော်ကြ၍တရှိရှိရည်သည်အတန်ကြာသောထိုတငယ်သည်စိတ်ပေါက်ပြန်လာ၍ဟဲ့မြင်းနှေးတယ်ကွမြ мян ပြေးဟုဆိုကာကျွန်ုပ်၏ခြေတလုံးများကိုသူ၏ခြေထောက်နှင့်ခတ်လျာကျွန်ုပ်လည်းတရင်တရိုင်နှင့်တတ်နိုင်သမျှမြ мян ပြေးရသည်ဤထဲမှပင်သူကအာမရသေးပဲဝချမ်းတစ်ချောင်းကိုဆင်းယူပြေး၍ကြောပေါ်သို့ပြန်တက်ပြီးနောက်ကျွန်ုပ်ပေါင်များကိုတရှိရှိတရှွမ်းရှွမ်းရိုက်လျာကျွန်ုပ်မှာပြေးရင်ဟတ်ထိုးလဲ၍ငိုရပါတော့သည်ဤတွင်မူသူကအာပတရာဟဟပပရှိမောတော်သည်ထိုတငယ်သည်ကျွန်ုပ်အားအထက်ပါနီးနှင့်တကွာများစွာသောအခြားအနီးမျိုးစုံတို့ဖြင့်အနိုင်ကျင့်လေရှိသည်ကျွန်ုပ်သည်သူ၏ညှဉ်းပန်းနှိပ်စက်ခြင်းများကိုမိဘများအားမတိုင်တန်းဘဲကြိတ်၍ခံခဲ့သည်အကယ်၍တိုင်တန်းခဲ့သောသူနှင့်မကစားရတော့ဘဲတားမြစ်လိမ့်မည်ဟုကျွန်ုပ်သိသောကြောင့်ဖြစ်သည်တခါတည်းရန်ကျွန်ုပ်မိခင်အားငိုတန်ကြား၍ခေါ်လိုက်ရာသူကဟဲ့ကရည်ရည်တွေတုတ်သွားကွာဟုပြောတည်နေမျက်ရည်များကိုလုံကြည်နေတော့ကမိခင်ရှိသူဟန်လုံး၍ဝင်သွားရလေသည်တနေ့တနိုင်တို့တငယ်နေကျွန်ုပ်သည်လှေကားပေါ်၌ရှိစဉ်သူသည်မတော်တဆဖြစ်လေဟန်နေကျွန်ုပ်အားလှေကားပေါ်မှတွန်းချလိုက်သည်သဖြင့်ညီကြီးနှင့်ဦးကောင်ဆောင်မိကအတော်နာသွားသည်ဟိတ်ကောင်မတကုန်နေကွာဟုသူကပြောတော်လဲနာကျင်လာသောဝေဒနာကြောင့်တအားဟိ၍ငိုလိုက်မိရာကျွန်ုပ်ဤမိခင်ပြေးလာ၍အဖြစ်ပြက်ကိုမေးသည်ဖြင့်လှေကားပေါ်မှချော့ကြပါသည်ဟုပြောလိုက်သည်ကျွန်ုပ်ဤမိခင်မှာဖခင်နဲ့မတူစိတ်တင်းသူဖြစ်၍ကျွန်ုပ်ဤဦးကောင်၌တန်ရာရှိမရှိကြည့်ပြီးနောက်သွေးထွက်တန်ယုံမတွေ့ရသည်နှင့်ကိုဘသာကိုဆော့လို့ထိခိုက်မိတာများတလောက်ကြီးငိုရသလားဟုပြောသည်ဤတွင်ကျွန်ုပ်အားအဖြစ်တင်သောအတိပယ်တက်ရောက်သည်နှင့်မခံကျင်သောကြောင့်ကိုဘသာကိုမဟုတ်ဘူးအမေရဲ့ဟိုကောင်ကတွန်းချတာဟုလှုပ်ခနဲပြောလိုက်မိသည်ထိုကမိခင်သည်ဒေါသတကြီးနှင့်ဟိုကောင်၏ဦးစဖုတ်ကိုဆွဲနှိန်ကကြောကိုသုံးလေးချက်ထုလေသည်၎င်းနောက်ကြုတ်ကိုဆွဲခေါ်၍အိမ်သို့ပြန်လာကြသည်ဟိုကောင်၏မိခင်နှင့်အမများမှငစိမ့်တယ်များဖြစ်၍အိမ်၌မရှိခိုက်ဖြစ်လျာဈေးမှပြန်လာကြသောအခါတွင်ဟိုကောင်၏တိုက်တန်းမှုကြောင့်အိမ်နီးချင်းများရန်ဖြစ်ကြလေတော့သည်ကျွန်ုပ်၏မိခင်မှာနန်းတွင်သူဖြစ်တော်လဲဒေါသကြီးသောအမျိုးဖြစ်၍ဖြစ်မိလျင်မလျှော့ကျင်သောဝိတနာအတိုင်းငစိမ့်တဲ့သားမိ၃ယောက်မိခင်နဲ့သမီး၂ယောက်တို့အားချဲလန့်လုပ်သေးရာအရက်ကဖြန့်ပြေးပြီးပြီးသွားရသည်ကျွန်ုပ်အဖို့မူကားထိုနေ့မှစ၍ဟိုကောင်းနဲ့ပေါင်းသိမ့်ခွင့်မရတော့ချေသို့တော်မိဘများ၏အမိန့်ကိုမတော်လှန်ဝင်၍သာနေရသည်ကျွန်ုပ်အားလှေကားပေါ်မှတွန်းချသောကောင်ကိုစိတ်မနာဘဲခေါ်ကျင်သောကြောင့်စိတ်ထဲမှတရွရွဖြစ်လျက်ရှိသည်ကျွန်ုပ်မမိတလောက်မှကျွန်ုပ်သည်ဟိုကောင်း၏နှိပ်စက်ခြင်းကိုတနည်းလောက်ခံခဲ့ရသည်